လူသေးပြီးလူပြန်ဖြစ်တာအလွန်နေတယ်လူသေးပြီးငရဲရောက်တာများတယ်လူသေးပြီးတိရစ္ဆာန်ဖြစ်တာများတယ်လူသေးပြီးပြိတ္တဘဝရောက်သွားတာများတယ်သူဆိုတယ်နော်လူသေးပြီးတိရစ္ဆာန်ဖြစ်သွားတော့အပယ်လေးပုံရောက်သွားတာတွေကပုံများတယ်သူဟောတာအဲ့တော့30ပုံသရဝါတွေဟာကျင်လဲနေတဲ့အထက်ပဲအရေးအတွက်အပြည့်ပြောမယ်ဆိုရင်လူပုံရောက်တဲ့သရဝါနဲတယ်မြတ်စွာဘုရားသခင်ကိုရောမြတ်ကတာလစ်စိတ်ကလဆိုတော့ထမိုးကြီးနော်ထဘိုးထုံးကြီးအပေါက်တစ်ပေါက်ထဲသာရှိတဲ့ထဘိုးထုံးကြီးဥပမာပေးပြီးတော့ဟောကြားထားတဲ့သုတ္တန်ရှိတယ်ရှုခလစ်စိတ်ဓာတ်အဲ့ဒီထမိုးထုံးကြီးယူခိစိတ်ထမိုးထုံးကြီးဟာပင်လယ်ပြင်ပေါ်မှာလှိုင်းပုတ်ရအောင်မျောပြီးတော့နေတယ်အပေါက်ကတစ်ပေါက်ထဲပါတယ်အဲ့ဒီပင်လယ်ပြင်ထဲမှာလည်းပဲစိတ်ကန်းမျက်စိမမြင်ရတဲ့စိတ်ဒီလိတ်ကြီးတစ်ကောင်မျက်စိမပါတဲ့လိတ်ကြီးတစ်ကောင်ဟာလေပင်လယ်အောက်ချမ်းပြေမှာလှည့်လှည့်သွားလာပြီးရမယံခါမျက်နှာပြင်ပေါ်ပင်လယ်မျက်နှာပြင်ပေါ်တက်လာပြီးတော့လေးရှူတယ်အဲ့တော့အနှစ်တရာကြာမှသူကပင်လယ်မျက်နှာပြင်ပေါ်ရောက်လာတတ်တယ်အဲ့ဒီလိတ်ကန်းကြီးတစ်ကောင်အနှစ်တရာကြာမှပင်လယ်ပြင်ကိုတက်လာတဲ့အချိန်အပေါက်တစ်ပေါက်သာပါတဲ့ထဘိုးတုံးကြီးကလည်းမျောချင်ရမျောနေတဲ့အချိန်သူကလည်းပဲခေါင်းကိုရေမျက်နှာပြင်ပေါ်ပြူလိုက်တဲ့အချိန်မှာထဘိုးတုံးရဲ့အပေါက်နဲ့လက်ရဲ့ခေါင်းနဲ့အန်ချဆွမိဖို့ဆိုတာဖြစ်နိုင်ပါမလားဖြစ်နိုင်ဘူးနော်အလုံးကိုဖြစ်ခဲတယ်လို့ပြောအလုံးဖြစ်ခဲအဲ့ဒီတဲ့တောင်လူဖြစ်ဖို့ကခဲနေလို့မြတ်စွာဘုရားဟောတာ